ကာကွယ်ရေးဝန်ကြီးစာကီရှိုဂူပြောင်းနေတဲ့ကိစ္စနဲ့ပတ်သက်ပြီးကျန်းမာရေးအခြေအနေကြောင့်ဆိုတဲ့မီဒီယာတွေကသတင်းတွေအပေါ်မှတ်ချက်ပေးဖို့ကရက်မလင်ပြောခွင့်ရကမတ်လ24ရက်ကြာသပတေးနေ့ကညှင်းဆိုလိုက်ပါတယ်။ရုရှားတမန်တာဗလာဒီမီယာပူတင်ရဲ့အနီးကလူယုံဖြစ်တဲ့ရှိုဂူဟာ ယူကရိန်းကိုရုရှားရဲ့ကျူးကျော်မှုမှာဦးစီးဦးဆောင်ပါဝင်ခဲ့ပေမဲ့မကြသေးမီကလူမြင်ကွင်းကနေပျောက်ခြင်းမလားပျောက်နေခဲ့ပါတယ်။ကာကွယ်ရေးဌာနရှိအမည်မသိသတင်းရင်းမြစ်များအရရှိုဂူဟာကျန်းမာရေးချို့တဲ့နေကြောင်းလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးဌာနအာဂန်စတာဘူကဗိုလ်ထုနေ့ကအစီရင်ခံခဲ့ပါတယ်။ကြာသပတေးနေ့သတင်းစာရှင်းလင်းပွဲမှာပက်စကော့ကတော့ရှိုဂူရဲ့ကျန်းမာရေးနဲ့ပတ်သက်တ
၎င်းကဖြည့်ကြားခဲ့ပါတယ်။အထူးစစ်စင်ရေးကိုဆက်လုပ်နေပါတယ်။ပုံမှန်အားဖြင့်တော့ဒီအချိန်ကမီဒီယာတွေကိုအတိအကျပြောသင့်တဲ့အချိန်မဟုတ်သေးပါဘူး။နားလည်မှုရှိမယ်ထင်ပါတယ်လို့သူကဆိုပါတယ်။ Argan Starbo ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီး CNN ရဲ့မေးမြန်းမှုကိုလည်း Kremlin ပြောခွင့်ရကမှတ်ချက်ပေးဖို့ညှင်းဆိုခဲ့ပါတယ်။မရဘူး။ဒီ Argan Starbo သတင်းထုတ်ပြန်ချက်ကိုနားမထောင်သင့်ဘူး။ကျေးဇူးပြုပြီးဒီမေးခွန်းတွေကိုကာကွယ်ရေးဝန်ကြီးဌာနကိုတိုက်ရိုက်မေးပါလို့ပက်စကော့ကဆိုပါတယ်မတ်လ17ရက်နေ့ကထုတ်လွှင့်ခဲ့တဲ့ရုရှားသတင်းအေဂျင်စီ Channel 1ရဲ့အင်တာဗျူးမှာရှိုဂူကိုနောက်ဆုံးတွေ့လည်ကြရပေမဲ့ဒီအင်တာဗျူးကိုမတ်လ17ရက်နေ့ကပြုလုပ်ခဲ့တာဖြစ်နိုင်တယ်လို့သတင်းတောက်တွေကယူဆကြပါတယ်နိုင်ငံပိုင်ရုပ်သံရုရှား24ကနေရှိုဂူတက်ရောက်တဲ့ online အစည်းအဝေးရုပ်သံတစ်ခုကိုကြာတာရီးနေကထုတ်လွှင့်ပြသခဲ့ပေမဲ့အစည်းအဝေးကျင်းပခဲ့တဲ့အချိန်ကိုပြောကြားခြင်းမရှိပါဘူးရှိုဂူဟာယူကရိန်းစစ်ဆေးရေးနဲ့ပတ်သက်တဲ့ညွှန်ကြားမှုတွေကိုအမျိုးသားလုံခြုံရေးကောင်စီထံကိုအစီရင်ခံတင်ပြထားကြောင်းပက်စကော့ကရုပ်သံဖိုင်တစ်ခုကိုကိုးကားပြောခဲ့ပေမဲ့တိုင်းရိုက်အင်တာဗျူးကိုအနောက်ရှက်ဖြစ်စေတဲ့အဆိုပါပြသမှုအတွင်းရှိုဂူရဲ့စကားပြောသံကိုမကြားရပေမဲ့ပူတင်ကိုအစီရင်ခံနေတဲ့နောက်ထပ်ဗီဒီယိုတစ်ခုမှာအစည်းအဝေးတက်ရောက်သူတွေကြားက၎င်းရဲ့ပုံကိုဖန်သားပြန်မှာတွေ့မြင်ကြရပါတယ်မတ်လ17ရက်နေ့ကပြုလုပ်တဲ့ online အစည်းအဝေးအတွင်းရှိုဂူကယူကရိန်းကျူးကျော်မှုကိုခုခံမှုတွေကြားကအောင်မြင်စွာလှုံ့ဆော်နိုင်ခဲ့ကြောင်းပူတင်ကိုပြောကြားခဲ့ပါတယ်ဒါပေမဲ့ရုရှားစစ်တပ်ဟာမမျှော်လင့်တဲ့ခုခံမှုနဲ့ကြုံတွေ့ခဲ့ရတယ်လို့အနောက်နိုင်ငံခေါင်းဆောင်တွေကသုံးသပ်ကြပါတယ်အားလုံးကအစီအစဉ်တိုင်းလှုံ့ဆော်နေပါတယ်ဒီသတင်းပတ်ထဲမှာနေ့စဉ်အစည်းအဝေးခန်းစားတက်ပါမယ်လို့ရှိုဂူကပြောခဲ့ပြီးရုရှားစစ်တပ်ဟာယူကရိန်းစစ်ပွဲမှာပါဝင်လို့တဲ့အရှိအလေပိုင်းရှိ�ဗော်လန်တီယာတွေစီကရှောက်လွှာပေါင်း 16,000 ကျော်ကိုလက်ခံရရှိထားကြောင်းကိုလည်း၎င်းကပြောကြားခဲ့ပါတယ်ယူကရိန်းနိုင်ငံဒွန်ဘက်ဒေသရှိခွဲထွက်ရေးသမားတွေကိုလက်နက်တပ်ဆင်ပေးဖို့ကာကွယ်ရေးဝန်ကြီးကပူတင်ကိုတောင်းဆိုခဲ့တာလည်းဖြစ်ပါတယ်ရှိုဂူအပါအဝင်ရုရှားစစ်ကောင်းဆောင်တွေဟာအမေရိကန်နဲ့မဟာမိတ်တွေရဲ့ဖုန်းခေါ်ဆိုမှုတွေကိုဘလော့ထားကြောင်းပင်ဒဂွန်စစ်ဌာနချုပ်မှပြန်ကြားရေးအရာရှိဂျွန်ကာဘီကကြာတာရီးနေကပြောကြားခဲ့ပါတယ်အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်နဲ့ပူးတွဲစစ်ဦးစီးချုပ်များဥက္ကဋ္ဌမတ်အေမေလီတို့ကသူတို့ရဲ့ရုရှားမဟာမိတ်တွေနဲ့ဖုန်းခေါ်ဆိုမှုတွေကိုရှာဖွေပြီးဆက်သွယ်ခဲ့ပေမဲ့ဝန်ကြီးရှိုဂူနဲ့ဗိုလ်ချုပ်ကြီးဂီရာစီမော့တို့ဖုန်းတွေကိုခေါ်ဆိုလို့မရကြောင်းပြောကြားခဲ့ပါတယ်အမေရိကန်နဲ့ရုရှားကာကွယ်ရေးခေါင်းဆောင်တွေကြားထိတွေ့ဆက်ဆံမှုကဒီချိန်မှာအရေးကြီးတယ်လို့ကျွန်တော်တို့ဆက်လက်ယုံကြည်ထားပါတယ်လို့ကာဘီကပြောကြားခဲ့ပါတယ်ရှိုဂူနဲ့နောက်ဆုံးအချိန်စကားပြောဆိုမှုမှာ February 17ရက်နေ့ကဖြစ်တယ်လို့ Austin ကပြောကြောင်း CNN ကဖော်ပြခဲ့ပါတယ်မေလီကတော့ Gaia Simon နဲ့ February 17ရက်နေ့ကနောက်ဆုံးဖုန်းပြောခဲ့တယ်လို့ဆိုပါတယ်